အေရီတိုင်းဒေသကြီးရဲ့လူဦးရေများပြားတဲ့ခရိုင်တစ်ခုဖြစ်တဲ့ဟင်္သာရခရိုင်မှာမဲပေးပိုင်ခွင့်ရှိသူဦးရေဟာ2015ခုနှစ်ကထက်3,400ကျော်တိုးလာတယ်လို့ခရိုင်ရွေးကောက်ပွဲကော်မရှင်အဖွဲ့ကထံကသိရပါဗျ။ဟင်္သာရခရိုင်မှာဟင်္သာရဇလုံ၄မျက်နှာအင်ကပူမြန်အောင်ကြံကင်းမြို့နယ်၆မြို့နယ်ရှိပြီးဟင်္သာရမြို့နယ်ကလူဦးရေအများဆုံးဖြစ်ပါတယ်။ဟင်္သာရခရိုင်မှာမဲပေးပိုင်ခွင့်ရှိသူ2015ခုနှစ်ကထက်တိုးလာတာနဲ့ပတ်သက်ပြီးဟင်္သာရခရိုင်ရွေးကောက်ပွဲကော်မရှင်အဖွဲ့ကဥက္ကဋ္ဌဦးဝင်းမောင်ကအခုလိုပြောပါရယ်2015တော့ကလုံပေါင်းစုစုပေါင်းက73,3800ကျော်2020မှာ73,3900ကျော်အဲ့တော့ဘယ်လောက်တိုးလဲလို့မေးရင်2020မှာ34,800ကျော်တိုးလာတယ်2020ရွေးကောက်ပွဲမှာဟင်္သာရခရိုင်မှာထားရှိမဲ့မဲယုံအရေအတွက်ကတော့2015ခုနှစ်ကထက်ရုံရော့သွားမှာဖြစ်တယ်လို့လည်းဟင်္သာရခရိုင်ရွေးကောက်ပွဲကော်မရှင်အဖွဲ့ကဥက္ကဋ္ဌကဆက်လက်ပြောပါရစေ။အဲ့တော့လုံးပေါင်းကိုပြောရင်တခရိုင်လုံးမှာမဲယုံ2015လုံးကစုစုပေါင်း1125 1125 2020မှာ1110 1110အဲ့တော့ခြားနားချက်က15ရောက်မဲယုံတွေကိုလိုက်ပြီးတော့စီစစ်တဲ့အခါမှာမြို့နယ်ကော်မရှင်စီစစ်တာဂျက်ကြီးကော်မရှင်တွေကတော့သူတို့စီမှာမဲယုံလိုချင်တဲ့အနေထားပုံမှာမူတည်ပြီးတော့သူကမဲယုံနေတင်တာဂျက်ကြီးကမြို့နယ်ကော်မရှင်လည်းစစ်တယ်ဘုရုခရင်လည်းပဲထပ်စစ်တယ်စစ်တဲ့အခါကျတော့ဒီမဲယုံနဲ့ဒီမဲယုံနီးနေတယ်နော်သွားလို့လာလို့ရတယ်နောက်ပြီးတော့တောစုတွေလည်းဖြစ်တယ်ဆိုပြီးတော့အဲ့ဒီမဲယုံကိုပေါင်းခိုင်းတယ်လူရည်ရပြဿနာဖြစ်လူရည်မဲယုံတည်ုံတည်ုံမှာမှာကြကနာမရှိထောင်ကနာရှိတဲ့မဲယုံကတခရိုင်လုံးမှာတော်တော်နည်းတယ်အဲ့တော့ပြောချင်တာတချို့မဲယုံတွေကိုဘလို့ ਆ ဖဲနဲ့မဲယုံတွေညာနေတာအဲ့ဒါတွေကိုပေါက်လိုက် main cost ကအဓိကအချက်ကအဲ့ဒါအဲ့ဒါကြောင့်မလို့မဲယုံတွေညော့သွားတယ် ARI တိုင်းဒေတာချင်းဟင်္သာရခရိုင်မှာအခြေဆိုင်ပါတီ16ခုရှိပြီးပြီးခဲ့တဲ့2015ရွေးကောက်ပွဲမှာအင်အားကြီးပါတီထိပ်ပိုင်းခေါင်းဆောင်တွေရွေးကောက်ပွဲဝင်ခဲ့တဲ့နေရာတစ်ခုလည်းဖြစ်ပါတယ်